ကိုလာသမဂ္ဂနဲ့လူအခွင့်အရေးလှုပ်ရှားဆောင်ရွက်သူတွေကတသက်ညံ့ညာစဉ်းစားပေးဖို့တောင်းဆိုမှုတွေရှိနေပေမယ့်မလေးရှားလူမျိုးမူရဲ့စေဝါမောင်ခိုကူးသူတအူကိုစင်ကာပူအာဏာပိုင်တွေကဇူလိုင်လ14ရက်နေ့မှာကျိုးပေးကွန်မြတ်လိုက်တယ်လို့ မလေးရှားလူမျိုးပရာဘာဂါရန်စရီဘိုက်ဂျာရန်ဆိုသူဟာသူ့ရဲ့ကားအတွင်းဘိန်းဖြူ22.5လေးဂရမ်ကိုတွေ့ရှိခဲ့မှုနဲ့စင်ကာပူသို့သွားရာလမ်းစစ်ဆေးဂိမ်းမှာဖမ်းဆီးခံခဲ့ရတာလည်းဖြစ်ပါတယ်။သူဟာဖမ်းဆီးခံခဲ့ရပြီးနောက်နှစ်နှစ်ခန့်အကြာမှာမူရဲ့စေဝါတရားမဝင်မှောင်ခိုကူးတဲ့ဆိုတဲ့ဆွဆွဲချက်နဲ့တည်ရန်ချမှတ်ခံခဲ့ရတာလည်းဖြစ်ပါတယ်။ စင်ကာပူနိုင်ငံမှာမူရဲ့စေဝါတရားမဝင်မှောင်ခိုကူးမှုကိုတင်းတင်းကြပ်ကြပ်တားမြစ်ထားပြီးပြစ်မှုထင်ရှားကြောင်းစစ်ဆေးတွေ့ရှိရပါကတည်ရန်အဖြစ်သတ်မှတ်ထားပါတယ်။တည်ရန်ပေးခံရတဲ့သူတွေကိုစင်ကာပူနိုင်ငံမှာကြိုးပေးကွန်မြတ်တယ်လို့လည်း AFP သတင်းအရသိရပါတယ်။အသက်28ရွယ်ရှိပြီဖြစ်တဲ့အဲ့ဒီမလေးရှားလူမျိုးကိုဇူလိုင်လ14ရက်နေ့မှာအချင်းထောင်အတွင်ကြိုးပေးကွန်မြတ်လိုက်တယ်လို့လည်းစင်ကာပူမျိုးရဲ့ဗဟိုမှုရဲ့စေဝါထိန်းချုပ်ရေးဘျူရိုကကြေညာချက်ထုတ်ပြန်ပေးခဲ့ပါတယ်။ ကျိုးပေးကွန်မြတ်ခံခဲ့ရတဲ့မလေးရှားလူမျိုးတင်သွင်းခဲ့တဲ့ဥပဒေကြောင်းအရအယူခံဝင်ချက်တွေနဲ့သမ္မတထံအသနာခံလွှာတို့ဟာလည်းပယ်ချခံခဲ့ရတယ်လို့သိရပါတယ်။အဲ့ဒီမလေးရှားလူမျိုးဟာကျိုးပေးကွန်မြတ်ချင်းမခံရသေးမီအယူခံလွှာကိုစောင့်ဆိုင်းနေစဉ်ကာလကစင်ကာပူအစိုးရရဲ့တည်တံပေးမဲ့အစီအစဉ်ကိုကန့်ကွက်ကြောင်းကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာအဖွဲ့ကပြောကြားခဲ့ပြီးအဲ့